PowerPoint software လေးဖွင့်လိုက်ပါမယ်။PowerPoint software လေးကကွန်ပျူတာရဲ့စက်ရင်ဒက်စတော့ပေါ်မှာအလွယ်တကူတင်ထားတာမရှိတဲ့အတွက်ကျွန်တော်တို့စက်ဖိုင်လေးကနေပြီးတော့ PowerPoint ဆိုတဲ့ software လေးကိုရိုက်ရှာပြီးတော့ကျွန်တော်တို့ဖွင့်ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ PowerPoint software လေးဖွင့်လိုက်ပါမယ်။PowerPoint software လေးကကွန်ပျူတာရဲ့စက်ရင်ဒက်စတော့ပေါ်မှာအလွယ်တကူတင်ထားတာမရှိတဲ့အတွက်ကျွန်တော်တို့စက်ဖိ
ဆော်ဝဲလေးပွင့်လာပြီဆိုတာနဲ့ကျွန်တော်တို့ brand presentation ဆိုတဲ့အထက်ကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာ PowerPoint software လေးဖွင့်လိုက်တယ် brand presentation ဆိုတဲ့အထက်ကိုဝင်လိုက်တာနဲ့ကျွန်တော်တို့ slide လေးအသစ်တစ်ခုအနေနဲ့ဒီမှာရောက်ရှိလာတာဖြစ်ပါတယ်အဲ့တော့ဒီထဲမှာကျွန်တော်တို့ slide ထဲမှာအခုလက်ရှိရှိနေတဲ့စာရီမလိုအပ်သေးတာဖြစ်တဲ့အတွက်ကျွန်တော်တို့သူတို့တွေရဲ့ button လေးကို clear တစ်ချက်နှိပ်မယ် delete နဲ့ကျွန်တော်တို့ဖြတ်ပြစ်လိုက်လို့ရပါတယ် passphrase နဲ့ဖြတ်လဲရတယ်အတူတူပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီသင်ခန်းစာလေးမှာကမြန်မာနိုင်ငံတော်အလံလေးကိုကျွန်တော်တို့လွှင့်နေတဲ့ပုံစံမျိုးလေးဖြစ်အောင်လေလွင့်နေတဲ့ပုံစံမျိုးလေးဖြစ်အောင်ကျွန်တော်တို့က animation ပြုလုပ်မှာဖြစ်တဲ့အတွက်လိုအပ်တဲ့ shape လေးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့မြန်မာနိုင်ငံအလံလေးကိုကျွန်တော်တို့အရင်ဆုံးစွဲပေးထားဖို့လိုအပ်ပါမယ်။ဒါကြောင့်ကျွန်တော်တို့ shape တွေစွဲချင်တယ်ဆိုရင်တော့ insert တက်ထဲကနေပြီးတော့ shape ဆိုတဲ့ထဲကနေပြီးတော့မှကိုယ်အသုံးပြုလိုရာ shape လေးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ဆွဲပေးရမှာဖြစ်ပါတယ်။အဲ့တော့ဒီထဲကနေပြီးတော့ကျွန်တော်ကတော့ဒီမှာ၄000ကွက် shape လေးကိုယူပြီးတော့မြန်မာနိုင်ငံတော်အလံလေးကျွန်တော်တို့အရင်ဆုံးဆွဲလိုက်ပါမယ်။၄000ကွက် shape လေးဆွဲလိုက်တယ်။ပြီးရင်တော့ကျွန်တော်တို့ကိုယ်နိုင်ငံတော်အလံကိုကိုယ်ဆွဲကျင်သလောက်ကျွန်တော်တို့အနေထားလေးအရွယ်အစားတွေကျွန်တော်တို့ချိန်ပြီးတော့ဆွဲပေါ့နော်။အဲ့တော့အခုဒီမှာအခုလိုမျိုးလေးဆွဲလိုက်တယ်။သူ့ကိုတော့ကျွန်တော်တို့ကအဝါရောင်လေးဖြစ်ချင်တာဖြစ်တဲ့အတွက် shape face ဆိုတဲ့ထဲကနေပြီးတော့အဝါရောင်လေးထည့်လိုက်ပါမယ်။ shape outline မှာတော့ no outline ထားလိုက်ပါမယ်။ကျွန်တော်တို့ကဝါစိမ့်ညီဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာအဝါရောင်လေးတစ်ခုဆွဲပေးထားတယ်။ပြီးရင်ကျွန်တော်တို့နောက်ထပ်အနီရောင်လေးဆွဲဖို့ရာအတွက်လက်ရှိဆွဲပြီးသား shape လေးကိုပဲ copy လေးကူးလိုက်ပါမယ်။ PowerPoint မှာ copy ကူးချင်တဲ့ဆိုရင်တော့ keyboard က control လေးကိုလက်ကဖိမောင်းရက်လက်ကလေးလေးနဲ့ဖိဆွဲပြီးတော့ copy လေးကူးရမှာဖြစ်ပါတယ်။အခုကျွန်တော်တို့အညီအညာလေးထွက်အောင် copy ကူးချင်တဲ့ဆိုရင်တော့ရှစ်ကိုပါဖိပြီးတော့ copy လေးကူးလိုက်ပါမယ်။ပြီးရင်တော့ကျွန်တော်တို့လွတ်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ဒီမှာ copy ပွားပြီးသားလေးဖြစ်သွားပါလိမ့်မယ်။အဲ့တော့ဒီကောင်လေးကကျွန်တော်တို့အနီရောင်ဖြစ်တဲ့အတွက်ဝါစိမ့်ညီဖြစ်တဲ့အတွက်အစိမ့်ရောင်လေးကျွန်တော်တို့ချေပေးရပါမယ်။အဲ့တော့အစိမ့်ရောင်လေးချေလိုက်တယ်။နောက်ထပ် copy လေးတစ်ခုထပ်ပြီးတော့ပွားလိုက်ပါမယ်။သူ့ကိုတော့ကျွန်တော်တို့အနီရောင်လေးဖြစ်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်တို့ဒီမှာဝါစိမ့်ညီဆိုတဲ့ပုံစံမျိုးလေးကျွန်တော်တို့ရလာပြီပေါ့နော်နောက်ထပ်ကျွန်တော်တို့ဒီအလဲကောင်မှာကျဲအဖြူရောင်လေးဆွဲရအောင်မှာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ shape ဆိုတဲ့ထဲမှာကျွန်တော်တို့စတားကျဲပုံစံလေးရှိပါတယ်အဲ့တော့ကျဲပုံစံလေးဆွဲလိုက်မယ်ကျဲဟူကျွန်တော်တို့အညီအညာလေးထွက်အောင်လို့ keyboard ကနေပြီးတော့ shift ကိုဖိပြီးတော့ကျွန်တော်တို့ဆွဲပါမယ်ဒါဆိုရင်တော့ကျဲလေးကအခုလိုမျိုးပုံစံလေးကျွန်တော်တို့အညီအညာထွက်လာမှာဖြစ်ပါတယ်ကိုလိုအပ်တဲ့ပုံစံလေးတွေရှိရင်တော့ထပ်ပြီးတော့ပြင်ပါเนาะအဲ့တော့ဒီကောင်လေးကကျွန်တော်တို့အဖြူရောင်ကျဲလေးဆွဲရမှာဖြစ်တဲ့အတွက် shape face ဆိုတဲ့အထက်ကနေပြီးတော့အဖြူရောင်လေးဖြည့်လိုက်မယ် shape outline မှာ no outline ထားလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုမျိုးပုံစံလေးရသွားမှာဖြစ်ပါတယ်သူ့ကိုကျွန်တော်တို့ alignment center မကြောက်ဘူးဆိုရင်တော့ alignment center လေးတွေကိုယ့်ရဲ့စိတ်တိုင်းကျကျွန်တော်တို့လိုက်ပြီးတော့မှချိန်ပေးလို့ရတယ်ပေါ့เนาะအခုဒါဆိုရင်ကျွန်တော်တို့ကျဲပုံစံလေးတွေတော့ဆွဲပြီးသွားပြီအလံပုံစံလေးတော့ဆွဲပြီးသွားပြီအဲ့တော့ဒီကောင်လေးအားလုံးကိုကျွန်တော်တို့ဆက်လက်ပေးပြီးတော့ group ဖွဲ့ထားရပါမယ်အဲ့တော့ဆက်လက်ပေးပြီးတော့ group ဖွဲ့ထားရမှာဖြစ်တဲ့အတွက်အားလုံးကိုကျွန်တော်တို့ဆက်လက်ပေးရမယ်ပထမတစ်ခုကိုဆက်လက်ပေးထားတယ်နောက်ကကောင်လေးပါပြန်တူဆက်လက်လိုက်ပေးဖို့ရာအတွက် keyboard ကနေပြီးတော့ shift ကိုလက်ကဖိပြီးတော့မှကျွန်တော်တို့ဆက်လက်လေးတွေလိုက်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးအားလုံးဆက်လက်ဝင်သွားပြီဆိုရင်တော့ shape format ထဲမှာဒီဘက်ဘေးလေးမှာကျွန်တော်တို့ group ဆိုတာလေးရှိပါတယ် group ထဲကနေပြီးတော့ group ဆိုတာကိုနှိပ်လိုက်ပါမယ်အခုလိုမျိုးကျွန်တော်တို့ group နှိပ်လိုက်တာနဲ့တပြိုင်တည်းဒီရဲ့ shape တွေအားလုံးကတစ်ခုတည်းအနေနဲ့ကျွန်တော်တို့ပေါင်းသွားမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့တစ်ခုတည်းအနေနဲ့ပေါင်းသွားပြီဖြစ်ပါတယ်အဲ့တော့ဒီလိုမျိုးပေါင်းသွားပြီဆိုရင်ကျွန်တော်တို့နိုင်ငံတော်လန်လေးတော့ဆွဲပြီးသားလေးရသွားပြီပေါ့နော်ပြီးရင်သူ့ကိုကျွန်တော်တို့ဒီအောက်မှာဒီတိုင်လေးကျွန်တော်တို့ဆွဲမယ်ပေါ့နော်တိုင်ကိုလည်း insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့မှ၄000ကွက်လေးကိုယူပြီးတော့ပဲကျွန်တော်တို့ဆွဲလိုက်မယ်ကိုကြိုက်နဲ့တက်တဲ့တိုင်ပုံစံအရွယ်အစားလေးကိုကျွန်တော်တို့ဆွဲလိုက်ပါမယ်အ
အခုဒီလောက်အနေထားလေးထားလိုက်မယ်သူ့ကိုဒီဘက်ပေးလေးမှာကျွန်တော်တို့နည်းနည်းလေးချိန်ပေးပေါ့နော်ပြီးရတော့နောက်ထပ်ကျွန်တော်တို့ဒီသူ့ကိုအယောင်လေးပြောင်းပါမယ်ကိုကြိုက်နေတဲ့အယောင်ကာလာလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်ချိန်အောင်လိုက်မှာတော့နိုးအောင်လိုက်အောင်ကျွန်တော်တို့ပေးလိုက်ပါမယ်အခုဒါဆိုရင်ဒီပုံစံအနေထားရသွားပြီနောက်ထပ်ကျွန်တော်တို့အောက်ကတိုင်ရဲ့ဘုတ်ခုံလေးထည့်ဖို့ရာအတွက်အင်စာတက်ထဲကနေပြီးတော့ရှိတ်ဆိုတဲ့ထဲမှာနောက်ထပ်ကိုကြိုက်နေတဲ့လိုပုံစံလေးတွေကျွန်တော်တို့ဖန်တီးလို့ရပါတယ်ဒါတွေကတော့ကိုကိုယ်တိုင်စိတ်ကြိုက်ဖန်တီးလို့ရတယ်ပေါ့နော်အခုဒါဆိုရင်ကျွန်တော်ဒီကောင်လေးယူလိုက်မယ်အခုလိုမျိုးလေးဆွဲလိုက်ပါမယ်သူ့ကိုတော့ရှိတ်ဖေးထဲမှာအစိမ်းအောင်လေးကျွန်တော်ဖြည့်လိုက်ပါမယ်ရှိတ်အောင်လိုက်မှာတော့နိုးအောင်လိုက်ထားခဲ့လိုက်ပါမယ်နောက်ထပ်၄ရောင်းကွက်လေးတစ်ကွက်ယူလိုက်မယ်အခုလိုမျိုးလေးဆွဲလိုက်ပါမယ်သူ့ကိုတော့ကျွန်တော်တို့ရှိတ်ဖေးထဲကနေပြီးတော့အနီအောင်လေးထားလိုက်ပါမယ်ရှိတ်အောင်လိုက်မှာတော့နိုးအောင်လိုက်ထားလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အခုလိုပုံစံလေးကျွန်တော်တို့ရသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုပုံစံလေးတော့ကျွန်တော်တို့ရသွားတာတော့ဟုတ်တယ်ဒီလမ်းကိုကျွန်တော်တို့ကလွင့်နေတဲ့ပုံစံမျိုးလေးတွေဖြစ်အောင် animation ထပ်ပြီးတော့ဖန်တီးဖို့လိုသေးတယ်အဲ့တော့ animation မဖန်တီးခင်မှာဒီရဲ့ time လေးတွေကကျွန်တော်တို့တစ်ခုချင်းပွဲပြားနေတာဖြစ်တယ်သူတို့တွေကိုလည်းကျွန်တော်တို့တပေါင်းနဲ့ဖြစ်သွားအောင်တကလူလေးဖြစ်တော့ကလူလေးဖွဲ့ပေးပါမယ်ရှစ်ကိုဖိပြီးတော့ဆက်လက်လေးတွေလိုက်ပြီးတော့ပေးပါတယ်ပြီးရတော့ကလူလေးကနေပြီးတော့ကလူဆိုတာလေးနေလိုက်ပါမယ်ဒါဆိုရင်တော့သူတို့တွေကလည်းတစုတစည်းရဲ့နဲ့ကျွန်တော်တို့ကလူလေးဖွဲ့ပြီးသားလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ကလူတွေကျွန်တော်တို့တစ်ခုချင်းတစ်ခုချင်းကျွန်တော်တို့နှစ်ခုဖွဲ့ထားတယ်ပေါ့နော်အလံလေးကတစ်ခုတိုင်လေးတွေကတစ်ခုကလူလေးတွေသီးသန့်ဖွဲ့ထားတယ်အဲ့တော့ကျွန်တော်တို့ကတိုင်ကိုတော့ကျွန်တော်တို့အလံကိုလွင့်နေတဲ့ပုံစံမလုပ်လေကျွန်တော်တို့ဘာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ဒီရဲ့နိုင်ငံတော်လန်လေးရောကျွန်တော်တို့လွင့်နေတဲ့လိုမျိုးပုံစံလေးဖြစ်အောင်ကျွန်တော်တို့ animation လေးကျွန်တော်တို့ဖန်တီးပေးရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုဖန်တီးပေးဖို့ရာအတွက်ကျွန်တော်တို့လိုအပ်တဲ့နောက်ထပ်လွင့်နေတဲ့ရှိတ်လေးတွေထွက်ပြီးတော့ဆွဲပေးဖို့လိုတယ်အဲ့တော့ insert တက်ထဲကနေပြီးတော့ရှိတ်ဆိုတဲ့ထဲကိုဆက်သွားမယ်ရှိတ်ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ flat ဆိုတဲ့ဒီလိုပုံစံလေးတွေရှိတယ်ပေါ့နော် double weight ဆိုတဲ့ပုံစံလေးတွေ weight ဆိုတဲ့ပုံစံလေးတွေဒါလေးတွေကိုကျွန်တော်တို့ကအသုံးပြုပြီးတော့နိုင်ငံတော်လန်လွင့်နေတဲ့ပုံစံလေးတွေဖြစ်အောင်ကျွန်တော်တို့ဖန်တီးပေးရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့အခုလိုမျိုးလေးတွေဆွဲလိုက်မယ်သူ့ကိုကျွန်တော်တို့ copy လေးပွားလိုက်ပါမယ် control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိကျွန်တော်တို့ copy လေးတွေပွားလိုက်ပါမယ်ဒါလေးတွေကိုကျွန်တော်တို့လိုက်ပြီးတော့ copy လေးပွားပေးရမယ်နော်အဲ့တော့ဒီကောင်လေး၃ခုလုံးကိုဆက်လက်လေးပေး control လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ကျွန်တော်တို့ညီလူညီမလေးဖြစ်အောင် copy လေးပွားပါမယ်အခုလိုမျိုး line အတွန်းအတွန်းလေးတွေရပြီဆိုရင်တော့ဒီကောင်လေးအားလုံးကိုကျွန်တော်တို့ဆက်လက်လေးပေးလိုက်မယ် group ဖွဲ့ထားပါမယ် shape format ထဲက group ဆိုတာကိုကျွန်တော်တို့နှိပ်ပြီးတော့မှ group မှာကျွန်တော်တို့ group လေးဖွဲ့ပေးရပါမယ်ပြီးရင်တော့ကျွန်တော်တို့ဒီကောင်လေးကိုအခုဒီနားလေးမှာကျွန်တော်တို့ဓာပေးထားလိုက်ပါမယ်အခုလိုမျိုးပုံစံလေးအဲကျွန်တော်တို့ထားပေးလိုက်မယ်ပြီးရင်သူ့ကိုနောက်ထပ်ကျွန်တော်တို့ copy လေးထပ်ပြီးတော့ပွားလိုက်ပါမယ်အောက်ဖက်အချမ်းကိုလည်းကျွန်တော်တို့ copy လေးထပ်ပြီးတော့ကျွန်တော်တို့ခုလိုပုံစံလေးဖြစ်အောင် copy လေးပွားပါမယ်နောက်ထပ်ဒီဘက်ဘေးလေးကိုလည်း copy လေးပွားမယ် control လေးကိုလက်ကဖိ copy လေးပွားပါမယ်ဒီမှာအပေါ်မှာလှည့်တဲ့ကောင်လေးရှိတယ်ကျွန်တော်တို့ရှစ်ကိုလက်ကဖိပြီးတော့အထက်အောက်ညီစုညီမလေးဖြစ်အောင်တက်တက်လေးဖြစ်အောင်ကျွန်တော်တို့လှည့်ပေးလိုက်ပါမယ်ကိုကြိုက်နေတဲ့ပုံစံအရွယ်စားလေးကျွန်တော်တို့ချိန်ပေးလို့ရပါတယ်အခုဒါဆိုရင်ဒီလိုပုံစံအနေအထားလေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အခုလိုမျိုးလေးဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့သူ့ကို animation လေးကျွန်တော်တို့ထည့်ပေးရပါမယ် animation ထည့်ပေးဖို့ရာအတွက် animation ဆိုတဲ့တက်ထဲကိုကျွန်တော်တို့ဝင်ပါမယ်အဲ့တော့ဒီထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ line ဆိုတဲ့ animation လေးထည့်လိုက်ပါမယ်အဲ့တော့ line ဆိုတဲ့ animation ထဲမှာ animation ကကျွန်တော်တို့အောက်ကိုသွားနေတယ်ကျွန်တော်တို့ကအလံကိုအထက်အောက်လွင့်ကျင်တာမဟုတ်ဘူးဘေးတိုင်းလွင့်ကျင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့ဒီမှာဘေးဘက်လေးကိုကျွန်တော်တို့ချိန်ပေးရမှာဖြစ်ပါတယ်အခုလိုမျိုးလေးကျွန်တော်တို့ဆွဲပြီးတော့မှချိန်ပေးလိုက်ပါမယ်ဒီလိုမျိုးလေးချိန်ပေးလိုက်မယ်ပေါ့နော်ပြီးရင်ဒီကောင်လေးကိုလည်းကျွန်တော်တို့ဒီမှာသူရဲ့ပတ်သက်သူနဲ့ပတ်သက်တာလေးတွေဒီရဲ့ animation နဲ့ပတ်သက်တာလေးတွေပြင်ဖို့ရာအတွက်ကျွန်တော်တို့ဒီဘက်ဘေးလေးကနေပြီးတော့ဝင်ပြင်လို့လက်ရတယ်animation pan ဆိုတဲ့ထဲကနေလည်းဝင်ပြန်လို့ရတယ်အဲ့တော့ animation pan ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပါတယ်ပြီးရင်ကိုထည့်ထားတဲ့ animation လေးတွေကျွန်တော်တို့ပြန်ပါမယ်ဒီမှာကျွန်တော်တို့step way previous ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်ပါမယ်ပြီးရင်ဒီထဲမှာကျွန်တော်တို့ timing ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပါမယ်ဝင်ပြီးသွားရင်effect ဆိုတဲ့ထဲကနေပြီးတော့ဒီကောင်လေးတွေကိုကျွန်တော်တို့အဆုံးထိဆွဲချလိုက်မယ် timing ဆိုတဲ့ထဲမှာ way previous ကျွန်တော်တို့ရေးထားခဲ့တယ် delay ဆိုတဲ့ကြာချိန်နေရာမှာကျွန်တော်တို့
point five လောက်ပဲထားလိုက်ပါမယ်ပြီးရင်တော့ဒီထဲမှာကျွန်တော်တို့ကြာချိန်လေးကကိုကြိုက်နေတဲ့တော့ထားလို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ2 second လေးပဲထားခဲ့လိုက်မယ် repeat ဆိုတဲ့နေရာမှာထပ်ခါထပ်ခါအလံလေးကိုလွှင့်နေစေချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီထဲကနေပြီးတော့5ချိန်လောက်ကျွန်တော်ယူပြလိုက်ပါမယ်ဒါလေးတွေပြင်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပါမယ်အခုဒါဆိုရင်တော့ဒီမှာအလံလေးကအခုလိုမျိုးပုံစံလေးကျွန်တော်တို့လွှင့်သွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုဒီဘက်လေးကိုကျွန်တော်တို့နည်းနည်းလေးတိုးလိုက်ပါမယ်ဒီဘက်ဘေးလေးကိုတိုးလိုက်မယ်ပေါ့နော်တိုးပြီးသွားပြီဆိုရင်ဒီအောက်မှာရှိတဲ့ရှိတ်လေးတွေကိုရှိတ်လေးတွေအားလုံးကိုလည်းကျွန်တော်တို့ဒီအပေါ်ကလိုမျိုး animation လေးထပ်ပြီးတော့ထည့်မယ်အဲ့တော့နောက်ရှိတ်တွေမှာအခုလက်ရှိထည့်ထားတဲ့ရှိတ်အတိုင်း animation လေးတွေထပ်ပြီးတော့ထည့်ချင်တယ်ဆိုရင်တော့ animation painter ဆိုတာလေးကိုယူမယ်ဒီကောင်လေးကိုကလစ်တစ်ချက်နှိပ်လိုက်ရင်သူကအခုလိုမျိုးလေးပြေးသွားမယ်အဲ့တော့ဒီကောင်လေးမှာကကျွန်တော်တို့ကဒီလိုပုံစံနေထားနဲ့ပြေးချင်တာမဟုတ်ဘူးသူ့ကိုတော့ကျွန်တော်တို့ကဒီအောက်မှာအောက်ကိုတိုက်ရိုက်ပြေးချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့အောက်ကိုဆွဲပြီးတော့ချပေးရပါမယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့အောက်ကိုချပေးလိုက်ပါမယ်ပြီးရင်တော့သူ့ကိုကျွန်တော်တို့ဒီမှာအပေါ်လေးမှာကျွန်တော်တို့တင်ပါမယ်ကုလိုပုံစံလေးထားလိုက်မှာပေါ့နော်ပြီးရင်ဒီကောင်လေးကိုဆက်လက်ပြန်ပေးပါမယ် animation painter ဆိုတာလေးကိုယူမယ်ဒီရောက်ကောင်လေးကိုပါကလစ်တစ်ချက်နှိပ်လိုက်ပါတယ်ဒါဆိုရင်လက်သူကအခုလိုမျိုးပုံစံလေးကျွန်တော်တို့ပြေးသွားပြီဖြစ်ပါတယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့ဒီ preview လေးကြည့်ကြည့်မယ်ပေါ့နော် preview မကြည့်ခင်ဒီရဲ့အယောင်လေးတွေကအပြာရောင်ဝင်နေတယ်သူတို့တွေကိုကျွန်တော်တို့ shape format ထဲကိုဝင်ပြီးတော့ shape face ဆိုတဲ့နေရာမှာအဖြူရောင်လေးထည့်လိုက်ပါမယ်ဒီကောင်လေးကိုလည်းဒီလိုပဲရှိတ်ဖေးတွေကနေပြီးတော့အဖြူရောင်လေးထည့်လိုက်ပါမယ်ရှိတ်အောင်လိုက်မှာ no outline ထားခဲ့ပါမယ်သူ့ကိုလည်းဒီလိုပဲရှိတ်အောင်လိုက်မှာ no outline ထားခဲ့ပါမယ်ဒီကောင်လေးကိုလည်းဒီလိုပဲရှိတ်ဖေးမှာအဖြူရောင်လေးထည့်ပါတယ်ရှိတ်အောင်လိုက်မှာ no outline ထားခဲ့လိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့နိုင်ငံတော်လန်ကလည်းအခုလိုမျိုးပုံစံလေးဖြစ်သွားတယ်ပေါ့နော်ဖြစ်သွားတဲ့အခါမှာကျွန်တော်တို့တိုင်ကဒီရှိတ်တွေရဲ့အောက်ကိုရောက်နေတာဖြစ်တဲ့အတွက်တိုင်ကိုဖုံးနေတယ်အဲ့တော့ဒီတိုင်လေးကိုအပေါ်ပြန်တင်ဖို့ရအတွက် right click လေးကျွန်တော်တို့နှိပ်ပါမယ်right click လေးနှိပ်ပြီးတော့ဒီမှာကျွန်တော်တို့ brain to front ဆိုတဲ့နေရာကနေပြီးတော့ brain forward ဆိုတာ brain to front ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်ပါမယ်ရွေးပေးလိုက်တာနဲ့ဒီရဲ့အလံတိုင်လေးကအောက်အပေါ်ကိုကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးရောက်လာပြီဆိုမှဒီအောက်မှာကျွန်တော်တို့ preview လေးကြည့်ကြည့်ပါမယ် slide show ဆိုတာလေးကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်ပါမယ်ကျွန်တော်တို့အဆင်မပြေဘူးပေါ့နော်အဲ့တော့အဆင်မပြေတာကဒီကောင်လေးကကျွန်တော်တို့နည်းနည်းလေးသေးနေတာဖြစ်တဲ့အတွက်အဆင်မပြေနေတာအဲ့တော့ right click နှိပ်ပါမယ် and show ဆိုတာလေးလုပ်ပါမယ်လုပ်ပြီးသွားရင်တော့ဒီကောင်လေးတွေမှာကကျွန်တော်တို့အဆင်မပြေနေတာလေးတွေတွေ့ရတယ်အဲ့တော့ဒီကောင်ကကျွန်တော်တို့ဒီနားလေးမှာသွားပြီးတော့ပေါင်းပေးရမယ်ဒါလေးတွေကိုပြန်ပြင်ပေးရမှာနော
အဲ့ဒါအခုဒါဆိုရင်သူကဒီလိုပုံစံအနေထားလေးကျွန်တော်တို့ဒီလွဲ့နဲ့ပုံစံမျိုးလေးဖြစ်နေအဲ့တော့အပေါ်ဘက်အချမ်းမှာကျွန်တော်တို့နည်းနည်းလေးအဆင်မပြေနေတာလေးတွေ့ရတယ်အဲ့တော့ right click နှိပ်ပါမယ် unshow ဆိုပြီးတော့ပြန်လုပ်မယ်အဲ့တော့ဒီကောင်လေးကကျွန်တော်တို့အဆင်မပြေနေဘူးဖြစ်နေတယ်တဲ့သူ့ကိုကျွန်တော်တို့နည်းနည်းလေးအောက်ကိုချပေးလိုက်ပါမယ်ချပြီးတော့ preview လေးပြန်ပြီးတော့ကြည့်ကြည့်ပါမယ်အဲ့တော့အခုဒီလိုမျိုးလေးတော့ဖြစ်နေပြီပေါ့နော်အောက်ကကောင်လေးကတော့ကျွန်တော်တို့တော်တော်လေးအဆင်ပြေနေပါပြီအဲ့တော့ right click နှိပ်မယ် unshow လုပ်မယ်ဒီကောင်လေးကိုအောက်လေးကိုနည်းနည်းလေးတိုးလိုက်မယ်ပြီးရင်သူ့ကိုကျွန်တော်တို့အပေါ်လေးနည်းနည်းလေးတိုးလိုက်ပါမယ preview လေးပြန်ကြည့်ကြည့်ပါမယ်။ဟမ် preview ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာဆိုရင်လွတ်နေတဲ့လိုမျိုးပုံစံလေးနိုင်ငံတော်အလံလွတ်နေတဲ့လိုပုံစံလေးဒီဖြစ်သွားပါလိမ့်မယ်နော်။အခု PowerPoint နဲ့မှာကျွန်တော်တို့ animation ပုံစံလေးကျွန်တော်တို့ဖန်တီးခြင်းနဲ့ဆိုရင်နော်အခုလိုမျိုးပုံစံလေးအတိုင်းပဲကိုယ်ကိုယ်တိုင်လိုက်ပြီးတော့မှချိန်ဆပြီးတော့မှပြန်လည်ပြီးပြုပြင်အသုံးပြုလို့ရမှာဖြစ်ပါတယ်။လောက်တဲ့နည်းလေးကတော့ဒီပုံစံတန်းလေးပဲလောက်တာပေါ့နော်။တချို့ဒီလောက်ကြတာကလည်းကျွန်တော်တို့ slide တွေအများကြီးခေါ်ပြီးတော့မှဒီနိုင်ငံတော်လံကိုလွတ်နေတဲ့ပုံစံမျိုးဖန်တီးတာတွေလည်းရှိပါတယ်။တယောက်နဲ့တယောက်သင်ပြပေးတာချင်းတွေကတော့မတူဘူးပေါ့နော်။အဲ့တော့ slide တွေအများကြီးခေါ်ပြီးတော့လောက်တဲ့နည်းတွေကပို့ပြီးတော့လည်းရှုပ်ထွေးနိုင်တယ်။ကိုယ့်ရဲ့လုပ်ငန်းမှာအသုံးပြုဖို့ရာအတွက်ဆိုရင်လည်းကျွန်တော်တို့အဆင်မပြေဘူးပေါ့။အဲ့တော့ဒီနည်းလမ်းလေးကတော့ကျွန်တော်တို့ slide တစ်ခုထဲမှာပဲရှိတ်လေးတွေကိုအသုံးပြုပြီးတော့မှလွတ်နေတဲ့လိုပုံစံလေးဖြစ်အောင်ကျွန်တော်တို့ဖန်တီးတဲ့နည်းလမ်းလေးဖြစ်တဲ့အတွက်ကိုယ့်ရဲ့လုပ်ငန်းထဲမှာကျွန်တော်တို့အသုံးလိုအပ်တဲ့အခါမှာဆိုရင်လည်းထည့်သွင်းပြီးတော့မှအသုံးပြုလို့ရမှာဖြစ်ပါတယ်။အဲ့တော့ဒီရဲ့နည်းလမ်းလေးအတိုင်းကျွန်တော်တို့ကိုယ်ကိုယ်လိုက်ပြီးတော့မှနိုင်ငံတော်လံလွတ်နေတဲ့ပုံစံမျိုးလေးဖြစ်အောင်ကျွန်တော်တို့ကိုယ်ကိုယ်လက်တွေလိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါ။ကိုယ်ကိုယ်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့လေ့မြန်ပေးလို့ရပါတယ်။အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲဆက်နားလိုက်ပါမယ်ခင်ဗျာ။ဒီမှာ preview လေးတစ်ချက်ပြန်ပြီးတော့စံပြပေးပါမယ်။အခုလိုမျိုးပုံစံလေးသွားမှာပေါ့နော်ဒီရဲ့ဘတ်ဒီမှာကျွန်တော်တို့နည်းနည်းလေးမကြီးနေရလေးတွေကရှိတ်လေးတွေဆွဲတာလိုအပ်သွားတဲ့အတွက်လေးတွေဒါလေးတွေကနည်းနည်းလေးမတက်မရက်ပုံစံမျိုးလေးတွေဖြစ်သွားတာနော်အဲ့တော့ကိုကရှိတ်တွေဆွဲတဲ့အခါမှာနည်းနည်းလေးတက်တက်ရရလေးဖြစ်အောင်ပြန်ပြီးတော့ဒီဆွဲပေးဖို့တော့လိုတယ်ပေါ့နော်ပြီးရင်ကိုရဲ့လွဲ့တဲ့အနေဒါလေးနဲ့ကန့်ညီမှုရှိအောင်ပြန်ပြီးတော့ချိန်ဆပေးဖို့တော့လိုတယ်အဲ့တော့လှုပ်တဲ့နေရာတော့ဒီရဲ့နီလန်လေးတိုင်းပဲလိုက်ပြီးတော့ပြင်ဆင်ပေးရုံပါပဲဒါဆိုအားလုံးလှုပ်တဲ့လောက်မယ်လို့တင်ပါတယ်နော်